Hello အားလုံးပဲမင်္ဂလာပါ Tech City PS Channel နဲ့ပြန်လည်ကြိုဆိုပါရစေကျွန်တော်ဒီတစ်ခါမျှဝေပြီးမှာတော့ကျွန်တော်တို့ဒီ macro excel ပေါ့နော် excel pub 2 glitch and cancer နှစ်ကိုကျွန်တော်တောင်းရဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့ excel ကိုတစ်ချက်ဖွင့်လိုက်ပါကျွန်တော်ဒီတစ်ခါမျှဝေပြီးမှာတော့ကျွန်တော်တို့ခုဒီဟာလေးကိုကျွန်တော်ဒီဟာကြိုတင်ရိုက်ထားတဲ့စာလေးတွေပေါ့နော်အဲ့ဒီစာလေးတွေကိုကျွန်တော်တို့ဒီတနေရာနဲ့တနေရာရွှေ့ချင်တယ်ပေါ့နော်အဲ့လိုမျိုးရွှေ့ချင်တယ်ဆိုလို့ရှိရင်ဘယ်လိုလုပ်ရမလဲဆိုလို့ရှိရင်တော့ကျွန်တော်တို့ဒီကိုတစ်ခုပြင်ချင်တာပဲဖြစ်ဖြစ်ကိုတစ်ခုခုလုပ်လိုက်တော့လုပ်ချင်ပြီဆိုလို့ရှိရင်တော့အရင်ဆုံးပထမလုပ်အောင်ပါကကျွန်တော်တို့ select ပေးရမှာဖြစ်ပါတယ်ဒီလိုမျိုးလေး select ပေးထားလိုက်ပါကိုကြိုက်တဲ့နေရာအထိပေါ့နော်အကုန်လုံးကို select ပေးချင်တယ်ဆိုလို့ရှိရင်အကုန်လုံးကိုဒီလို mouse လေးနဲ့ဖြည့်ပြီးတော့ select ပေးလိုက်ပါပြီးတော့ခါကျွန်တော်တို့ဒီပေါ်နာလေးကဒီပေါ်နာလေးကဒီမှာ cup နဲ့ copy ဆိုတာရှိပါကျွန်တော်ပထမဆုံးအနေနဲ့ဒီ cup ဆိုတဲ့အကြောင်းကိုအရင်ပြောပြပါမယ်အဲ့ဒါလေးကကျွန်တော်တို့ဗာလဲဆိုလို့ရှိရင်တော့ phone တွေပါတယ်ထဲမှာဆိုလို့ရှိရင်တော့ move နဲ့တူတူပေါ့နော်အဲ့ဒါကျွန်တော်ဒီဟာကိုတစ်ချက်နှိပ်လိုက်ပါပြီးတော့ခါကျွန်တော်ကိုကြက်ရဲ့နေရာပေါ့နော်ကိုကြက်ရဲ့နေရာတကယ်လို့ဒီနေရာဒီ H5 ပေါ့နော် H5 မှာကူးချင်တယ်ဆိုလို့ရှိရင်တော့တမန်တစ်ချက်ထောက်ပြီးတော့ကျွန်တော်တို့ဒီသူရအပေါ်နာလေးကဒီမှာ page ဆိုတာရှိပါတယ်အဲ့ဒါလေးကိုတစ်ချက်နှိပ်ရမှာဖြစ်ပါတယ်အဲ့ဒါလေးကိုတစ်ချက်နှိပ်လိုက်ပါပြီးတော့ဒီမှာ page ဆိုတဲ့ဟာလေးကိုတစ်ချက်နှိပ်လိုက်ပါဒါဆိုလို့ရှိရင်တော့ဒီထက်ကူးသွားရေပေါ့နော်အစောနာတစ်ဖက်ရှိတဲ့ဟာလေးကကျွန်တော်တို့အခုတစ်ဖက်ရောက်သွားပြီအဲ့ဒါက cut လုပ်တဲ့ဟာပေါ့နော်ဒီမှာလည်းမကြိုင်ခဲ့တော့ဒီထက်ရောက်သွားတာပေါ့ပြီးတော့ဆိုတော့ကဒီခတ်အောက်ရဲ့ဒီ copy ကြောင်းပေါ့နော် copy ကြောင်းဆိုရင်ဒီ copy ကပါလဲဆိုလို့ရှိရင်เนาะကျွန်တော်တို့ပွားတာပေါ့နော်ဒီဟာလေးကိုကျွန်တော်တနေရာတော့ပွားမှာပေါ့နော်ဒီမှာကျွန်တော်တစ်ချက်ပြောချင်တာရှိပါတယ်အစောနာကကျွန်တော်ဒီမှာအောင်ဆိုတဲ့ဟာကမပေါ်တော့ဘူးเนาะဒီနာမည်အဲ့လိုမျိုးမပေါ်တော့ဘူးဆိုလို့ရှိရင်တော့ဒီလိုလေးဒီပေါ်နာလေးဟာဒီနေရာလေးပေါ့နော်အဲ့လေးကိုတစ်ချက်ပြန်ချက်ပေးလိုက်ပါအဲ့ဒါတော့ကျွန်တော်ဒီတင်ခန်းစာတင်မှာလုပ်ပြီးသားပေါ့နော်အဲ့လိုအကြောင်းပြောပြီးဖြစ်ပါတယ်တင်ခန်းစာတစ်ကိုလည်းမကြည့်ရသေးရင်တစ်ချက်ပြန်သွားကြည့်ပေးလိုက်ပါဒါဆိုလို့ရှိရင်ကျွန်တော်တို့ဒီဟာကို copy လုပ်ဖို့အတွက် select အရင်လုပ်လိုက်ပါ select လုပ်ပြီးတော့ကျွန်တော်ဒီအပေါ်ကဒီ copy လေးကိုတစ်ချက်နှိပ်ပေးလိုက်ပါပြီးတော့ copy ကိုတစ်ချက်နှိပ်ပေးလိုက်ပါပြီးတော့ကိုသွားပြီးတော့page လုပ်ချင်တဲ့နေရာပေါ့เนาะအဲ့ဒါလေးကိုတစ်ချက်ထောက်ပြီးတော့ပေါ်နာလေးက page ကိုတစ်ချက်နှိပ်လိုက်ပါ sorry copy မလုပ်သေးဘူးเนาะဒီတစ်ချက်နှိပ်ပြရတယ် copy ကိုနှိပ်ပြရတယ်ကိုဒီလိုမျိုး copy နှိပ်ပြီဆိုလို့ရှိရင်ဒီလိုမျိုးဘေးနာလေးမှာဘေးနာလေးမှာဒီလိုမျိုးselect ပေးထားရเนาะအဲ့ဒါ select ပေးထားတာလေးကိုတွေ့ရမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့ကို page လုပ်ချင်တဲ့နေရာကိုတစ်ချက်ထောက်ပြီးတော့ဒီပေါ်နာလေးကဒီနေရာလေးเนาะဒီနေရာလေးကတစ်ချက်နှိပ်ပြီးတော့ page ဆိုနှိပ်ဒါဆိုလို့ရှိရင်တော့တစ်ဖက်မှာလည်းရှိသေးတယ်တစ်ဖက်မှာလည်းရှိသေးတာကျွန်တော်က cup ကြတော့ဒီဖက်ဟာကိုကျွန်တော်ပြောင်းလိုက်မယ်ဆိုလို့ရှိရင်တော့လုံးဝတခုမကြံခဲ့ဘူးပေါ့နော်မကြံခဲ့ဘူးဒါပေမဲ့ copy ဆိုတဲ့ဟာကဒီအကြောင်းအရာလေးတွေကိုပွားပြီးတော့တစ်ထက်မှာပြင်သွားပြီးတော့တင်လိုက်တာဟာလေးပဲဖြစ်ပါတယ်ဟုတ်ကဲ့ဒါဆိုလို့ရှိရင်တော့ဒါကိုနားလည်မယ်လို့ထင်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့နောက်ထပ်ပြန်ပြောချင်တာကကြတော့ကျွန်တော်တို့ဒီဟိုနံပါတ်ရေးနည်းပေါ့နော်နံပါတ်ကျွန်တော်ကဒီမှာsorry နှစ်အဲ့လိုတောက်လျှောက်လက်နဲ့ရေးလိုက်မယ်ဆိုလို့ရှိရင်တော့ဒီကျွန်တော်တို့ဆရက်ကွက်များတဲ့ဟာဆိုလို့ရှိရင်တော့လိုက်ပြီးတော့မရေးနိုင်ဘူးပေါ့နော်အဲ့ဒါကိုကျွန်တော်အလွယ်နည်းနဲ့ဘယ်လိုလုပ်ရမလဲဆိုလို့ရှိရင်အဲ့ဒါလေးကိုဒီတင်းနဲ့နှစ်လေးကို select ပေးလိုက်ပါ select ပေးပြီးတော့ကျွန်တော်တို့ဒီသူ့ရဲ့ဘေးနာလေးကဒီဟာလေးပေါ့နော်ဒီဟာနဲ့ဒီအပေါ်ဟာနဲ့ဒီ line ဆုံးတဲ့နေရာမှာဒီအမှတ်တမဲ့ set လေးရှိပါတယ်အဲ့ဒါလေးကိုတစ်ချက်ထောက်လိုက်ပါတစ်ချက် mouse နဲ့ဖြီးပြီးတော့အောက်ကိုကျဲနေရာအထိပေါ့နော်ဆွဲချလိုက်ပါဒါဆိုလို့ရှိရင်တော့သူ့အစင်လိုက်ဒီလိုနံပါတ်ကလွယ်လေးနဲ့ရေးလို့ရပါတယ်လို့โอเคဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဒီပထမအခုဒီကပထမအနေနဲ့ပေါ့နော်ဒုတိယအနေနဲ့ဆိုလို့ရှိရင်တော့ကျွန်တော်ဒီfont ဆိုတဲ့ဟာလေးရှိပါတယ်ဒီဟာလေးပေါ့နော်ဒီ font ထဲဟာဒီအကြောင်းအရာလေးတွေကိုကျွန်တော်ရှင်းပြပေးသွားမှာပဲဖြစ်ပါတယ်ကျွန်တော်ဒီပထမဆုံးအနေနဲ့ဒီ B
B လေးပေါ့နော်ဒီ B လေးကပါလဲဆိုလို့ရှိရင်ကျွန်တော်ဘိုးတင်တာပေါ့နော်ဘိုးတင်တာဖြစ်ပါတယ်ဒါအကြောင်း Microsoft မှာလည်းပြောခဲ့ပြီးသားဖြစ်ပါတယ်ဘိုးတင်တယ်ဆိုတော့ပါလဲဆိုလို့ရှိရင်တော့ကျွန်တော်တို့ဒီစာရိုက်ထားတဲ့ဟာလေးကိုသူရဲ့ပုံမှန် site ပုံမှန်ထက်နည်းနည်းထူသွားအောင်လုပ်ရနေပါအဲဆိုလို့ရှိရင်တော့ကျွန်တော်တို့ကကိုဘိုးတင်ချင်တဲ့စာသားလေးတို့ကိုဒီလိုမျိုး select လုပ်ပေးလိုက်ပါ select လုပ်ပေးပြီးတော့ဒီမှာဘိုးတစ်ချက်ကိုနှိပ်လိုက်ပါဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာဒီလိုမျိုးဒီအောက်ဟာကိုစားရမဆိုတဲ့ဟာရမတူတော့ဘူးเนาะနည်းနည်းသူကထူသားဖြစ်သွားပြီဒါကိုကျွန်တော်ပြန်ဖြုတ်ချင်တယ်ဆိုလို့ရှိရင်เนาะဒီလိုလေး select ပြင်ပြီးလုပ်ပြီးတော့ DB လေးကိုပဲတစ်ချက်ပြင်ပြီးတော့သွားနှိပ်ပေးလိုက်ပါဒါဆိုလို့ရှိရင်တော့ဖြုတ်ပြီးသွားဖြစ်သွားတာပေါ့เนาะပြီးတော့ခါကျွန်တော်တို့ DB ဘေးနားလေးက I ပေါ့เนาะဒီ I လေးရဲ့အကြောင်းကပါဒီ I ကဘာလဲဆိုလို့ရှိရင်เนาะကျွန်တော်တို့ဒီသူ့ရဲ့ stand အတိုင်းပေါ့เนาะဒီမောင်ဆိုတဲ့ဟာလေးကိုစလုံးခက်ဆောင်းလေးနဲ့ရေးရှင်နေဆိုလို့ရှိရင်เนาะကျွန်တော်တို့ကိုရေးရှင်နေကိုခက်ဆောင်းလို့ရှင်တဲ့စာသားကိုဆက်လက်လုပ်ပြီးတော့ကျွန်တော်တို့ဒီအားလေးကိုတစ်ချက်နှိပ်ဒါဆိုလို့ရှိရင်เนาะဒီမှာတွေ့ရတဲ့အတိုင်းစလုံးအနေနဲ့ဆောင်းသွားပြီเนาะအဲ့တော့ပြန်တက်ရှင်နေဆိုလို့ရှိရင်เนาะဆွမ်းနာအတိုင်းပဲဒါလေးကိုတစ်ချက်ပြန်နှိပ်နေဆိုလို့ရှိရင်เนาะရပါတယ်လို့ပြောဒီမှာယူပြီးတော့အောက်မှာဒီ underline လေးဒီမြင်းလေးတားထားတယ်ပေါ့အဲ့ဒါပါလဲဆိုလို့ရှိရင်တော့ကျွန်တော်တို့ကိုယ့်ရဲ့စာတွေကိုမြင်းချောင်းထားတဲ့နီးပေါ့နော်သူရဲ့ဘေးနားလေးမှာမြားရှိပါတယ်အဲ့ဒါမှာ underline တစ်ခုရှိမယ်ပြီးတော့ double underline ပေါ့နော် underline ဒီ underline ကရိုးဒီလိုမျိုးဒီမှာနော်တွေ့ရတာမသိဘူးဒီလိုမျိုးရိုး line လေးပဲတားပေးထားတာပါတယ်အဲ့ဒါကိုကျွန်တော်တို့က double line ဆိုလို့ရှိရင်တော့ကျွန်တော်နှစ်ချောင်းစီပေါ့နော်ဒီလိုမျိုးနှစ်ချောင်းစီတားပေးထားတာပဲဖြစ်ပါတယ်အဲ့ဒါကunderline နဲ့ double line ပေါ့နော်အဲ့ဒါကိုကျွန်တော်ပြန်ဖြုတ်ရှင်နေဆိုလို့ရှိရင်တော့ဒီကိုတစ်ချက်ပြန်နှိပ်ပေးလိုက်ပါဒါဆိုလို့ရှိရင်တော့ပြန်ပြုတ်ပြီပေါ့နော်ပြီးတော့ခါသူ့ဘေးနားလေးကဒါဟာလေးပေါ့နော်ဒီဟာအကြောင်းလေးကိုကျွန်တော်ပြောချင်ပါတယ်တော့ကျွန်တော်တို့ဘာပဲလို့ကိုလို့ချင်တဲ့ဟာကိုမှန်တမျှကိုကျွန်တော်တို့ဒီလို select အရင်ပေးရမှာဖြစ်ပါတယ်အခုကျွန်တော်တို့ဒီဟာလေးကိုဘောင်ခတ်ချင်တယ်ပေါ့နော်ဘောင်ကွက်ချင်တယ်ဆိုလို့ရှိရင်တော့ဒါလေးကိုကွက်ချင်တဲ့နေရာလေးကို select အရင်လုပ်ပြီးတော့ဒီဟာလေးပေါ့နော်ဒီဟာလေးအဲ့ဒါလေးကထပ်မြားလေးထဲကိုတစ်ချက်ဝင်လိုက်ပါဒီမှာအများကြီးရှိရပေါ့နော်အခုကကျွန်တော်တို့ကယူဘောင်လေးပဲခတ်ချင်တာဖြစ်တဲ့အတွက်ဒီမှာ outside border ဆိုတာရှိရနော် outside border လေးကိုတစ်ချက်နှိပ်လိုက်ပါဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာဘောင်ခတ်ပြီးသွားဖြစ်သွားပြီပေါ့နော်ဒါပေမဲ့ဒီသူကအပြင်ဘောင်လေးပဲ outside ဘောင်ဆိုတော့လေနော် outside border ဆိုတော့ဒီအပြင်ပေါင်လေးပဲခတ်ထားတယ်ကျွန်တော်တို့ဒီကအလေအထက်ဟာတွေကိုတခုချင်းစီပေါင်ခတ်ချင်တယ်ဆိုလို့ရှိရင်တော့နောက်ထပ်ပြန်ပြီးတော့ select လုပ်ပေးလိုက်ပါပြီးတော့ဒီမှာပြန်နှိပ်ပြီးတော့ဒီမှာ all border ဆိုတာရှိပါတယ်အဲ့ဒါတွေကိုတစ်ချက်နှိပ်ဒီတိုင်းပေါင်သူကနေသူခတ်ပြီးသွားဖြစ်သွားပါလိမ့်မယ်နော်ကျွန်တော်ဒီမှာတခြားဟာတွေလည်းအများကြီးရှိပါတယ်ကိုအဲ့ဒါတွေကြတော့ကိုလိုက်ပြီးတော့စမ်းကြည့်ပေါ့နော်ကျွန်တော်အကုန်လုံးမပြောတော့ပါဘူးဒီမှာကိုကတာကိုစမ်းကြည့်လို့ရပါတယ်နော်ပြီးတော့ခါကျွန်တော်ဒီမှာကဘာလဲဆိုလို့ရှိရင်ကျွန်တော်ဒီမှာ field color ပေါ့နော်ကျွန်တော် field color ဆိုတာပါဆိုလိုတာဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ background ပေါ့နော်ဒါလေးဒီနေရာလေးဒီအတန်းလေးကိုကျွန်တော်တို့သူ့ရဲ့နောက် color လေးပြောင်းချင်တယ်ဆိုလို့ရှိရင်တော့အဲ့ဒါဒီ field color လေးကိုသုံးရတာဖြစ်ပါတယ်ဒီမှာတစ်ချက်နှိပ်ပြီးတော့ကိုကြိုက်တဲ့ color လေးပေါ့နော်ကိုသုံးမဲ့ color လေးကိုတစ်ချက်ရွေးပေးလိုက်ပါပြီးတော့ဒီမှာသူ့ဘေးနားလေးက E ဒီဟာလေးပေါ့နော်အဲ့ဒါပါလဲဆိုလို့ရှိရင်တော့ဒီစကလုံး font size font color ပေါ့နော်အဲ့ဒါလေးပြတာတစ်ချက်ပြန်နှိပ်သူ့ဘေးနားပြန်လေးကိုနှိပ်ပြီးတော့ကိုကြိုက်တဲ့စလုံးအယောင်ပေါ့နော်အဲ့ဒါရွေးလို့ရပါတယ်ဒီလိုလေးပေါ့နော်ကိုလှုပ်ချင်တဲ့ဟာလေးကို select လုပ်ပြီးတော့တောက်လျှောက်ပြင်လို့ရပါတယ်လို့ဒီအပေါ်နားလေးဟာကျတော့ဒီ font ပေါ့နော်ကျွန်တော် font ဒါကြတော့ကျွန်တော်အရင်ဗီဒီယိုတွေလည်းအများကြီးပြောခဲ့ပြီးသားပဲဒါဆိုလို့ရှိရင်တော့ဒီမှာပြောတော့ဘူးပေါ့နော်ပြီးတော့ခါကျွန်တော်တို့ဒုတိယအနေနဲ့ဒီalignment ပေါ့နော် alignment ထဲမှာရှိတဲ့ဒီဟာအကြောင်းလေးတွေကိုကျွန်တော်ရှင်းပြပေးသွားမှာဖြစ်ပါတယ်ဒီ alignment ထဲမှာရှိတဲ့ဟာပထမဆုံးအနေနဲ့ဒီဟာလေးကိုပြောချင်တာပေါ့နော်အဲ့ဒါတွေကကျွန်တော်တို့ဒီ Microsoft Word မှာလည်းပါပြီးသားပေါ့နော်အဲ့ဒါကြပါလဲဆိုလို့ရှိရင်တော့ဒီစလုံးတစ်လုံးကိုကျွန်တော်တစ်ဖက်နဲ့ဘယ်ဖက်ကိုရွှေ့ရှင်နေဆိုလို့ရှိရင်ဒါလေးကိုနော်အလဲမှာထားရှင်နေဆိုလို့ရှိရင်ဒါလေးနောက်ဆုံးကနေစရှင်နေဆိုလို့ရှိရင်ဒီလိုလေးထားပေးရပါတယ်ပြီးတော့ကျွန်တော်ဒီအပေါ်ဟာပါလဲဆိုလို့ရှိရင်เนาะကျွန်တော်ဒီမှာ
ဒါကဘယ်လိုဟာမျိုးလဲဆိုလို့ရှိရင်เนาะကျွန်တော်ဒီမှာနည်းနည်းချက်လိုက်မယ်เนาะတည်တာအောင်လို့ဒီမှာဆိုလို့ရှိရင်ဒီမှာ1ဆိုပြီးတော့မောင်ဆိုတဲ့ဟာတွေကအောက်ရောက်နေတယ်ပေါ့နော်အဲ့ဒါအောက်ရောက်နေတဲ့ဟာကိုကျွန်တော်တို့ကအလဲလောက်မှထားချင်တယ်ဆိုလို့ရှိရင်เนาะကိုထားချင်တဲ့ဟာကို select အရင်ပေးထားပြီးတော့ဒီဟာလေးပေါ့နော်ဒီဟာလေးဒီ3ခုထားအလဲဟာလေးကိုတစ်ချက်ရွေးပေးလိုက်ပါအလဲဟာဆိုလို့ရှိရင်အခုကကြာဒီဘေးနာဟာရွေးထားတဲ့အတွက်အောက်ကိုရောက်နေတာပေါ့နော်အလဲမှာထားချင်တယ်ဆိုလို့ရှိရင်ဒါကိုတစ်ချက်နေတာဆိုလို့ရှိရင်ဒီမှာအလဲရောက်သွားပြီပြီးတော့အပေါ်မှာထားချင်တယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ဒီအပေါ်ဟာကိုတစ်ချက်နေတယ်ဆိုလို့ရှိရင်အပေါ်ရောက်သွားမယ်ပေါ့နော်အဲ့လိုမျိုးလေးညှိရတဲ့ line လေးပေါ့နော်ပြီးတော့ကျွန်တော်တို့တခုဒီမှာကိုကဒီအကွက်တွေဒီစာရိုက်တော့မယ်ဆိုဒီမှာဒီအခုကတစ်ကွက်နှစ်ကွက်သုံးကွက်ရှိရပေါ့နော်အဲ့လိုမျိုးသုံးကွက်ရှိနေတဲ့ဟာတွေကိုဒီမှာအောက်မှာဆိုလို့ရှိရင်တစ်ကွက်နှစ်ကွက်ရှိမယ်ပေါ့နော်ဒါလေးအဲ့ဒါလေးတွေကိုကျွန်တော်တို့ဒီအကွက်တွေအကုန်လုံးပေါင်းချင်တယ်ဆိုလို့ရှိရင်ဘယ်မှာသွားလို့ရမလဲဆိုလို့ရှိရင်ဒီနေရာလေးပေါ့နော် Matching Center ဆိုတဲ့ဟာလေးပါအဲ့ဒါလေးကိုဒီမြားလေးကိုတစ်ချက်နှိမ့်ပြီးတော့ဒီဟာလေးပေါ့နော် Matching Center ဆိုတဲ့ဟာလေးကိုတစ်ချက်နှိမ့်လိုက်ပါတစ်ချက်နှိမ့်လိုက်မယ်ဆိုလို့ရှိရင်တော့ဆွမ်းနာတယ်မှာသူအကွက်လေးရှိရဟာတွေကိုသူဖြတ်ပြီးသွားတယ်ပေါ့နော်အကုန်လုံးတဆူထဲတပေါင်းထဲဖြစ်သွားတာပေါ့နော်အဲ့ဒါတွေကိုပြန်ပြီးတော့ကျွန်တော်တို့ပြန်ပြီးမှားပြီးတော့ဖြတ်မိတယ်ပေါ့နော်ဆိုလို့ရှိရင်ဒါလေးကိုပဲတစ်ချက်ပြန်ပြီးနှိပ်ပေးလိုက်ပါဒါဆိုလို့ရှိရင်သူပြန်ခေါ်လေးမယ်ပေါ့နော်ပြီးတော့ကျွန်တော်တို့ဒီကနန်းလေးတွေပေါ့နော်ဒီကနန်းလေးတွေမှာကျွန်တော်တို့တကယ်လို့ဒီဟာတွေကိုကျွန်တော်တို့ကဒီ USD ဒေါ်လာဆိုလို့ရှိရင်လည်း USD ဒေါ်လာပေါ့เนาะအဲ့လိုမျိုးတက်ချင်တယ်ဆိုလို့ရှိရင်ကိုယ်တိုင်ရိုက်ထည့်ဆရာမလိုပါဘူးကိုလို့ချင်တဲ့ဟာလေးကို select လုပ်ပြီးတော့ဒီမှာပေါ်နာလေးမှာပေါ့เนาะဒီမှာရှိပါတယ်ဒီမှာပြပေးထားတဲ့ဟာလေးเนาะခြေခွန်းလေးနဲ့အဲ့သူ့ပေးနာလေးကဟာမြားလေးကိုတစ်ချက်နှိပ်လိုက်ပါတစ်ချက်နှိပ်ပြီးတော့ဒီမှာကိုကြိုက်တဲ့ဟာလေးပေါ့เนาะ US ဒေါ်လာဆိုလို့ရှိရင်เนาะဒီလိုမျိုးနှိပ်ပေးလိုက်ပါလားဆိုလို့ရှိရင်เนาะသူရှိနှားလေးမှာဒေါ်လာပူဆိုင်လေးပဲပေါ့เนาะသူရဲ့တီကီတာလေးပြပေးပါလိမ့်မယ်ဒီမှာမလေးရှားဆိုလို့ရှိရင်လည်းမလင်ရင်းကပေါ့နော် RM ဆိုတဲ့ဟာလေးပြပေးပါလိမ့်မယ်အဲ့ဒါတော့ကျွန်တော်တို့ဒီကိုယ်တိုင်မရိုက်ပဲနဲ့ဒီတိုင်းသူရဲ့ symbol လေးတွေကိုထည့်နေပေါ့နော်ပြီးတော့အခုကျွန်တော်တို့ဒီမှာဒီအနောက်နားလေးမှာ0.00ဆိုတာရှိတယ်ပေါ့နော်တက်တမနောက်မှာကျွန်တော်တို့0နှလုံးရှိနေတယ်အဲ့ဒါလေးကိုမလိုချင်ဘူးဖြတ်ချင်တယ်ဆိုလို့ရှိရင်တော့ဒီမှာဒီဂီတာရှိပါတယ်နော်ဒီမြားဒီဘယ်ဖက်ပြနေတဲ့မြားနဲ့ညာဖက်ပြနေတဲ့မြားဆိုနှစ်ခုရှိပါတယ်အဲ့နေရာလေးကိုကျွန်တော်ကမလိုချင်တာဖြစ်တဲ့အတွက်ကျွန်တော်တို့ဒီညာဖက်မြားလေးကိုနှိပ်လိုက်ပါ0ပြုတ်သွားတဲ့အထိပေါ့နော်တက်တမပြုတ်တဲ့အထိကိုနှိပ်လိုက်ပါတကယ်လို့ဒီမှာတိုးချင်တယ်ဆိုလို့ရှိရင်သူပေးနာလေးဟာပေါ့နော်အဲ့လိုမျိုးလေးတိုးပေးသွားလိုက်ပါဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ0အဲ့ဒါတော့ကျွန်တော်တို့တက်တမထားနေပေါ့နော်ဟုတ်ကဲ့ပါဒါဆိုလို့ရှိရင်တော့ဒီ pub tour ကြတော့ဒီနေရာလေးမှာပဲကျွန်တော်ဗီဒီယိုလေးကိုအဆုံးသတ်ပါတယ်เนาะတကယ်လို့ကိုမကြည့်သေးဘူးဆိုလို့ရှိရင်ရှေ့ကဗီဒီယိုလေးတွေကိုလည်းတွားပြီးတော့လေ့လာသိချင်ပါတယ်ဟုတ်ကဲ့ပါအခုလိုမျိုးကျွန်တော်ဗီဒီယိုကိုစတဲ့ဆုံးထိကြည့်ပေးတဲ့အများကြီးကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာပြန်ပြီးတွေ့ကြပါမယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ